Good morning. Today we're going to learn our new sound. New sound for today is G. Before we learn our new sound, let's practice our previous sounds. I, S, D, P, A, T, O. So those are our previous sounds. Today, the letter name is G. Sounds for letter G is G, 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 girl, G, G, girl. Okay, my turn. G, G, G. Your turn. My turn. G, G, girl. Your turn. My turn. G. Your turn. My turn. G. G. Your turn. My turn. G. G. Girl. Your turn. We're gonna write our G now. Before we write, let's sing this rhyming together. သူရဲ့ကြပြလေးကိုအတူတူဆိုမယ်နော်သူကြပြလေးက around the girl's face around the girl's face down her hair give her a curl around the girl's face down her hair give her a curl around the girl face ကောင်မလေးရဲ့မျက်နှာလေးကိုတဲ့အရင်ဝိုင်းပြီးလို့ရှိရင်သူ့ရဲ့သပင်ဒီမှာနော်စံချစ်သပင်လေးကနေအောက်ကိုဆင်းပြီးလို့ရှိရင်နည်းနည်းလေး꿰ပေးလိုက်ပါတဲ့ curl ဆိုတာနည်းနည်းကောက်တာပေါ့နော်သူ့သပင်ကလည်းဒီမှာဟိုရှေးကြီးဖြောင်းမစင်းနေပဲနဲ့နည်းနည်းကောက်နေတယ်ပေါ့နော် around the girl face down her hair give her a curl တဲ့ let's ရေးကြည့်အောင်နော် let's write it girl Good. Girl face. Saga, girl is a pin. Neck count. Maleta tare, spectacle sheet. Do you possess? Sounds only. You need it. Okay, Pilushin, music. Being too much of a shave. Sabina, shave it up.ရှေ့ပြီးတော့သူ့စပင်ကကောက်နေတယ်။သူကဒီမှာလဲခြီထားတယ်ဖဲပြားလေးနဲ့ Okay girl သူ့ရဲ့ rhyming က around the girl face down her hair give her a curl excuse me around the girl face down her hair and give her a curl. Let's write it together. Around the girl face, down her hair, give her a curl. Good. Around the girl face, down her hair, give her a curl. Good. Okay? အဲ့ဒီ good နဲ့စတဲ့စာလုံးတွေကိုလေ့လာကြည့်မယ်။ဒီမှာကောင်မလေးက girlဒီမှာသူ့စပင်တွေ့လားစပင်လေးကရှည်ပြီးတော့အောက်မှာနည်းနည်းကောက်နေတဲ့အတွက် give her a curl နည်းနည်းလေးကောက်လိုက်ပါပေါ့နော် curl ဆိုတာကောက်တာကိုပြောတာ around the girl face down her hair give her a curl ဒီမှာရှိတာက girl ဆိုတာမကောင်မလေးဒီက gate ကတကားပေါက်ပေါ့နော်ခြံစည်းရိုးတကားပေါ့နော် gate ဒီက goose guitar and garden ဒီမှာသူ့ရဲ့ garden ပန်းခြံပေါ့နော်ဒီမှာအိမ်လေးရှိမှာ garden ရှိတယ်ဒါက garden guitar goose girl gate နောက်တော့ရှိသေးတယ်ဒီမှာ glasses ကမျက်မှန်ကိုပြောတာနေကမျက်မှန်ဆိုရင် sunglasses ဒါကကြတော့ရိုးရိုးမျက်မှန် glasses ဒီက glue ကကော်ကိုပြောတာเนาะမြင်ရလား glue ကကော်ကိုပြောတာ paper တွေမှာဒီစာရွက်တွေမှာကတ်တဲ့ကော်ပေါ့နော် glue ကျန်တဲ့ကော်တွေကိုလည်း super glue တို့ဘာလို့ရှိတယ်ဟို
design elephant design နဲ့လေ sin design နဲ့ super glue အဲ့ဒါလည်း glue ပဲကျန်တဲ့ shoe glue ဖနက်တွေကတ်တဲ့ကောကိုလည်းglue ပဲခေါ်တယ်ကော်မန်သမျှကို glue လို့ခေါ်တယ်အဲ့ဒီမှာမှတခြားပြောင်းသွားတာတွေရှိတယ် glue ဒီဟာက goat ကစိတ်ကိုပြောတာ goat နောက်တစ်ခုကဒီမှာ grass ကမြက်ပင်လေးတွေပေါ့နော်မြက်ပင်ကိုလည်း g နဲ့ပဲစတယ် grass goat glue glasses ဂျီနဲ့စတဲ့စာလုံးတွေအများကြီးရှိတယ်နော် okay အခုအဲ့ဒီ G ကိုဒီ G ကိုဆရာမဖွက်မယ်အရှိကိုမြင်လို့ရှိရင် G လို့ပြောဒီဟာကိုမြင်လို့ရှိရင် girl လို့ပြော okay ဖွက်ပြီးနော် G girl G girl အပေါ်မှာပြောမယ် G အောက်ကိုကြည့်ပြောမယ် G တငယ်ချင်းတွေကိုပြောမယ်ပြီးလဲပြီးတော့ G ကိုဘာကိုပြောမယ် G okay G girl ဒီနေ့ G နဲ့စတဲ့ G ပါတဲ့စာလုံး sorry G နဲ့စတာကို G ပါတဲ့စာလုံးနှစ်ခုစာလုံးနှလုံးကိုဆရာမရေးပြမယ်ဒီဟာကြတော့ dog မမီလာ dinosaur လေအဲ့ dinosaur က orange dog girl dog dog ဘယ်နှလုံးရှိလဲ dog dog သုံးလုံးရှိတယ် dog dog နောက်တစ်လုံးက got ဒီအားကြတော့ got ဆိုတာ get I got ဆိုရင်ရှိတယ်ပေါ့နော်တစ်ခုခုရှိတယ် I got a color orange color I got an orange color ဒီမှာရှိတယ်ပေါ့နော် got ဒီလုံးလဲ got သုံးလုံး tickle your chin first g all around the orange down the tower across the tower got ကောင်းပြီဒါပြီးလို့ရှိရင်ဒီနေ့ red word တွေကနှလုံးပေါ့နော် off နဲ့ r ဆိုတာအများကိုပြောတာ we are they are အဲ့လိုမျိုးသုံးလို့ရတယ်ပေါ့နော် ဒီကကြတော့ off okay ဒီနေ့နှလုံးက off နဲ့ r let's practice all other tricky words together my the she all go to he I you me off are ဒီအရာတွေကဒီနေ့သင်လိုက်တဲ့ tricky words တွေပါဒီနောက်လာမယ့်ဗီဒီယိုကြရင်green word set 1.2 ကိုသင်ပေးပါမယ်အဲ့ဒီမှာစာလုံးလေးတွေအများကြီးရှိတယ်ဒီ set 1.2 ကစာလုံး5လုံးကကြတော့ I ရယ် G ရယ် O ရယ် P ရယ်နောက်တစ်ခုကကြတော့ဘာတန်လဲ O P G I okay ရပြီ I O P G ဒီငါးလုံးနဲ့ရောပြီးလို့ရတဲ့ဒီ CVC words တွေကို set 1.2 မှာသင်ပေးသွားပါမယ်ဒီဗီဒီယိုလေးကိုကြိုက်လို့ရှိရင် YouTube မှာ subscribe လေးတွေလုပ်ပေးပြီးတော့တငယ်ချင်းတွေနဲ့ share ပေးပါနော်အားလုံးကိုကျေးဇူးတင်ပါတယ် bye bye